ထုံလို့ခေါ်တဲ့ရွှေအောင်မြေငါတို့လူမျိုးတွေခြေချနေထိုင်ခဲ့တဲ့နေရာပေါ်အဲ့ဒီနောက်မိတောက်တွေရောက်လာတယ်တိုင်းပြည်တွေပြတ်သုံးခဲ့ပုံမြင်တွေကိန်းအောင်ရနေရမှာတိတ်ဆိတ်ချင်းတွေဖုံးလွန်သွားခဲ့ရတယ်ငါတို့ကိုယ်တိုင်သာမေ့သွားခဲ့ရင်ဘယ်သူကမှမေ့ပေးတော့မှလဲငါတို့သာတိတ်ဆိတ်နေခဲ့ရင်ငါတို့ဟာထာဝရပြောင်း